တရုတ်နိုင်ငံကုမဲဆေးဘက်ဆိုင်ရာတက္ကသိုလ်အမတ်နှစ်ဆေးရုံကဆရာဝန်များကမြန်မာနိုင်ငံရှိမျက်စိအတွင်းတိမ်လူနာများကိုအခမဲ့ခွဲစိတ်ကုသမှုဆောင်ရွက်ပေးတဲ့2018ခုနှစ်မြန်မာနိုင်ငံအလင်းရောင်ခရီးစဉ်လှုပ်ရှားမှုကိုစက်တင်ဘာလ20ရက်မနက်ပိုင်းကရန်ကုန်မြို့ရှိတိရကူရွှေပြိုင်စက္ကူဒါနကုသိုလ်ပြည့်ဆေးရုံကြီးမှကျင်းပပြုလုပ်ခဲ့ပါတယ်2018ခုနှစ်မြန်မာနိုင်ငံအလင်းရောင်ခရီးစဉ်လှုပ်ရှားမှုဖွင့်ပွဲအခမ်းအနားမှာတရုတ်နိုင်ငံကုမဲဆေးဘက်ဆိုင်ရာတက္ကသိုလ်ကမျက်စိအတွင်းတိမ်ကုသရေးအဖွဲ့ခေါင်းဆောင်မစ္စတာကျွမ်းဝင်ဖင်ကအခုအချိန်အလင်းရောင်ခရီးစဉ်လှုပ်ရှားမှုမှာမျက်စိအတွင်းတိမ်လူနာများကိုခွဲစိတ်ကုသမှုဆောင်ရွက်ပေးမယ်အပြင်မြန်မာနိုင်ငံရှိဆရာဝန်များနဲ့လည်းခွဲစိတ်ကုသမှုဆိုင်ရာအတွေ့အကြုံနဲ့ဤပညာပိုင်းဆိုင်ရာကိစ္စများကိုဖလှယ်သွားမှာဖြစ်ကြောင်းအနာဂတ်မှာလည်းမြန်မာနိုင်ငံမှာမျက်စိအတွင်းတိမ်လူနာများဖြင့်အခြားမျက်စိဝေဒနာရောဂါရှိသူများကိုလည်းခွဲစိတ်ကုသမှုများဆောင်ရွက်ပေးသွားဖွယ်ရှိကြောင်းပြောကြားပါသည်ဝိတာခာဖောင်ဒေးရှင်းဥက္ကဋ္ဌဒေါက်တာဆုလဟန်ကဒီကနေ့ပြုလုပ်တဲ့အခမ်းအနားမှာဝိတာခာဖောင်ဒေးရှင်းနဲ့တရုတ်နိုင်ငံကုမင်းစေဘက်ဆိုင်ရာတက္ကသိုလ်တို့ပူးပေါင်းဆောင်ရွက်တဲ့ဒုတိယအချိန်မြောက်အလင်းရောင်ခရီးစဉ်လှုပ်ရှားမှုဖြစ်ကြောင်းဝိတာခာဖောင်ဒေးရှင်းအနေနဲ့တိရကူရွှေပြိုင်စက္ကူဌာနကုသိုလ်ပြည့်စေယုံကြီးမှာအတွင်းတိမ်ခွဲစိတ်ကုသမှုပေါင်း6တိမ်ပူးပေါင်းဆောင်ရွက်ပေးခဲ့ပြီးလူနာပေါင်း850ကျော်ကိုအောင်မြင်စွာခွဲစိတ်ကုသပေးနိုင်ခဲ့ကြောင်းဆက်လက်ပြီးကျန်းမာရေးကဏ္ဍကူညီလှုပ်ရှားမှုအနေနဲ့ပြည်ရင်းပြည်ပကအဖွဲ့အစည်းများနဲ့ပူးပေါင်းဆောင်ရွက်မှုများကိုလည်းပြုလုပ်သွားမှာဖြစ်ကြောင်းပြောကြားခဲ့ပါသည်။အဲဒီနောက်တရုတ်နိုင်ငံကုမင်းစေဘက်ဆိုင်ရာတက္ကသိုလ်မျက်စိအတွင်းတိမ်ကုသရေးအဖွဲ့ကတီရကူရွှေပြိန်စက္ကူဌာနကုသိုလ်ပြည့်စေယုံကြီးထံကိုအမေရိကန်ဒေါ်လာ3000ပေးရနှူရန်းခဲ့ပြီးတီရကူရွှေပြိန်စက္ကူဌာနကုသိုလ်ပြည့်စေယုံကြီးကဥဆောင်စရာတော့အရှင်ခေမာတီရီလင်္ကာရကကျေးဇူးတင်စကားပြန်လည်မိန့်ကြားခဲ့ပါတယ်။ရန်ကုန်မြို့ရှိတီရကူရွှေပြိန်စက္ကူဌာနကုသိုလ်ပြည့်စေယုံကြီးမှကျင်းပပြုလုပ်တဲ့2018ခုနှစ်မြန်မာနိုင်ငံအလင်းရောင်ခရီးစဉ်လှုပ်ရှားမှုအစီအစဉ်ကိုတရုတ်နိုင်ငံယူနန်ပြည်နယ်စီးပွားရေးနဲ့ကုသရေးဝန်ကြီးဌာနတီတကူရွှေပြင်းစက္ကူဌာနကုသိုလ်ပြင်းစေယုံကြီးနဲ့ဝိတာခာဖောင်ဒေးရှင်းတို့ကပူးပေါင်းဆောင်ရွက်ခြင်းဖြစ်ပြီးတရုတ်နိုင်ငံကုမင်းစေဘက်ဆိုင်ရာတက္ကသိုလ်အမှတ်နှစ်စေယုံကတာဝန်ယူဆောင်ရွက်ပေးတဲ့အစီအစဉ်လည်းဖြစ်ပါတယ်။ဝေဒနာရှင်တယောက်အနေနဲ့ကတော့ခုံယူပါတယ်ဝမ်းသာပါတယ်ကျေနပ်ပါတယ်အများကြီးလည်းကျေးဇူးတင်ပါတယ်။ဇာတ်တာတွေတောင်းပင်နေရနိုင်ငံလေးကျင်းရဲ့စီစီရုံရုံလေးနဲ့ဒီပြောပါတာမခွဲဒီပြတဲ့အထောက်ပံ့ညှောက်ဝေကျဲအစီအစဉ်လေးကိုကျွန်တော်တို့အများကြီးကုန်ပါပါတယ်။အခုအချိန်အလင်းရောင်ခရီးစဉ်လှုပ်ရှားမှုကတရုတ်နိုင်ငံကုမင်းစေဘက်ဆိုင်ရာတက္ကသိုလ်နဲ့ဝိတာခာဖောင်ဒေးရှင်းတို့ကပူးပေါင်းဆောင်ရွက်တဲ့ဒုတိယအချိန်မြောက်အခမဲ့မျက်စိအတွင်းတိမ်ခွဲစိတ်ကုသမှုဖြစ်ပြီးအတွင်းတိမ်လူနာစုစုပေါင်း120ဦးကိုစက်တင်ဘာလ20ရက်နေ့နဲ့21ရက်နေ့တို့မှာခွဲစိတ်ကုသပေးသွားမှာဖြစ်တယ်လို့လည်းသိရပါရဲ့ရှင်။